COVID-19 ကြောင့်ကက်သလစ်အသင်းဖွဲ့တွေနဲ့ပြုလုပ်ရတဲ့အတန်းတွေနဲ့တွေ့ဆုံဆွေးနွေးပွဲတွေကအွန်လိုင်းပေါ်ကိုရွှေ့ပြောင်းသွားပါပြီ။အတန်းတစ်တန်းဒါမှမဟုတ်တွေ့ဆုံပွဲတစ်ခုသို့တက်ရောက်ဖို့သင့်အနေနဲ့ Zoom app ကိုသင့်ဖုန်းထဲမှာ download ပြုလုပ်ဖို့လိုအပ်ပါတယ်။ပထမဦးစွာသင့်ဖုန်းကိုဖွင့်ပြီး Google Play Store icon ကိုရှာဖွေပါ။၎င်းကိုဖွင့်ဖို့နှိပ်ပါ။သင့်ဖုန်း၏လက်ကွက်ကိုဖွင့်ဖို့ရှာဖွေရေးလေးထောင့်ကွက်ကိုနှိပ်ပါ။ Zoom ဟူသောစကားလုံးကိုရိုက်ထည့်ပါ။ရှာဖွေရေးလေးထောင့်ကွက်ထဲတွင် Zoom ကိုရိုက်ထည့်ပြီးနောက်ညာဘက်အောက်ထောင့်ရှိအပြရောင်ရှာဖွေရန် icon မှန်ဘလူးကိုနှိပ်ပါ။ Zoom Cloud Meetings ဟူသောစကားလုံးကိုရှာဖွေပြီးနောက်၎င်းကိုနှိပ်ပါ။ Install ဟူသောစကားလုံးပါဝင်သောအစိမ်းရောင်ခလုတ်ကိုနှိပ်ပါ။အစိမ်းရောင်မြင်ကွေးကစက်ဝိုင်းကိုအပြည့်ပတ်ပေးပြီဆိုရင်တော့ app ကို download လုပ်တာပြီးသွားပြီစတင်ထည့်သွင်းပါတော့မယ်။ Open စာသားနဲ့အစိမ်းရောင်ခလုတ်ကိုမတွေ့မချင်းစောင့်ပါ။ Open ဆိုတဲ့အစိမ်းရောင်ခလုတ်ကိုတွေ့ရင် app ကိုထည့်သွင်းပြီးသွားပြီဖြစ်ပြီးဖွင့်လို့ရသွားပါပြီ။အခု Google Play Store ကိုသင်ပိတ်နိုင်ပါပြီ။အချိန်သတ်မှတ်ထားတဲ့အတန်းဒါမှမဟုတ်တွေ့ဆုံဆွေးနွေးပွဲတစ်ခုကိုဝင်ရောက်ဖို့သင့်ဖုန်းရဲ့ Messenger ဒါမှမဟုတ် WhatsApp ကိုသင့်ဆီရာဒါမှမဟုတ်ကိစ္စရေးရာစီမံသူကပေးပို့ထားတဲ့ link ကိုရှာပါ။သင့်ကိုပေးထားတဲ့အချိန်နဲ့ရက်စွဲမှာသာတွေ့ဆုံဆွေးနွေးပွဲထဲဝင်ရောက်နေတာတော့သေချာပါစေ။အချိန်သတ်မှတ်ထားတဲ့အတန်းသို့မဟုတ်ဆွေးနွေးပွဲတစ်ခုကိုဝင်ရောက်ဖို့သင့်ကိုသင့်ဆီရာဒါမှမဟုတ်ကိစ္စရေးရာစီမံသူကပေးပို့ထားတဲ့ link ကိုရှာပါ။ link ကိုနှိပ်ပါ။ Zoom နဲ့ always ကိုရွေးချယ်ပါ။သင်၏ကိုယ်ပိုင်အမည်နှင့်မျိုးရိုးအမည်ကိုရိုက်ထည့်ပြီး OK ကိုနှိပ်ပါ။သင်၏ဆရာသို့မဟုတ်ကိစ္စရေးရာမန်နေဂျာသည်သင်တန်းသို့မဟုတ်အစည်းအဝေးကိုသင်တက်ရောက်နိုင်ရန်အတည်ပြုပေးပါလိမ့်မည်။သင်၏သင်တန်းသို့မဟုတ်အစည်းအဝေးအတွင်းသို့ရောက်ရှိပါကသင်၏အသံစကားသံကိုဖွင့်ရန်အတွက် headphones ကိုနှိပ်ပါထို့နောက် call via device audio သို့မဟုတ် call over internet နည်းရွေးချယ်စရာကိုသင်ရရှိသည်ဖြစ်စေကိုရွေးပါZoom app အားသင့်ဖုန်း၏အသံပိုင်းကိုအသုံးပြုခွင့်ပေးရန် allow ကိုနှိပ်ပါဗီဒီယိုဖြင့်စကားဝိုင်းဖွဲ့ရန်အတွက် Zoom app အားသင်၏ကင်မရာကိုအသုံးပြုခွင့်ပေးရန် allow ကိုနှိပ်ပါအစည်းအဝေးအတွင်းတွင်ဗီဒီယိုကိုဖွင့်ရန်သို့မဟုတ်ပိတ်ရန်အတွက်ကင်မရာခလုတ်ကိုအသုံးပြုပါအစည်းအဝေးတက်ရောက်နေသည့်အခြားသူများအားသင်၏မျက်နှာပြင်ကိုပြသလိုပါကဖွင့်ထားပါသင်၏မျက်နှာကိုမပြသလိုပါကပိတ်ထားပါ
တင်ဤမိုက်ခရိုဖုန်းကိုအတန်ပိတ်ရန်သို့မဟုတ်ဖွင့်ရန်အတွက်မိုက်ခရိုဖုန်းခလုတ်ကိုသုံးသည်အတန်ပိတ်ပါကတင်ပြောသည်ကိုမည်သူမျှကြားရမည်မဟုတ်ပါအတန်ဖွင့်ပါကအစည်းအဝေးတက်ရောက်နေသူအလုံးသည်တင်ပြောနေသည်ကိုကြားရမည်ဖြစ်သည်တင်ဤဆရာသို့မဟုတ်ကိစ္စရေးရာစီမံသူကတင့်ကိုစကားပြောရန်မခေါ်ယူပါကတင်ဤဖုန်းကိုအတန်ပိတ်ထားပေးပါအစည်းအဝေးတဘာဝတိဆရာကိုစကားပြောလိုကြောင်းသို့မဟုတ်မေးခွန်းမေးလိုကြောင်းအတိပေးရန် raise hand ကိုသုံးပြုနိုင်သည်တဘာဝတိဆရာသည်တင့်အမည်နှင့်အတူလက်ကိုမြှောက်ထားသည့်ပုံတစ်ပုံကိုတွေ့မြင်ရမည်ဖြစ်ပြီးတင့်ကိုခေါ်ပါလိမ့်မည်တင့်အမည်ကိုခေါ်ပြီးပါကအတန်ပြန်ဖွင့်ရန်မမေ့ပါနှင့်တင့်အလှည့်ပြီးဆုံးပါကသို့မဟုတ်စိတ်ပြောင်းသွားပါက lower hand ကိုနှိပ်ပါမိုက်ခရိုဖုန်းသည်အတန်ဖမ်းယူနိုင်စွမ်းအလွန်မြင့်မားပြီးသင်၏နောက်ကွယ်မှဆူညံသံအားလုံးကိုဖမ်းယူပါလိမ့်မည်အစည်းအဝေးတက်ရောက်ရန်အတွက်သင့်အိမ်တွင်တီးခြားဆန်ပြီးတိတ်ဆိတ်သောနေရာတစ်နေရာကိုရှာဖွေပါသင့်တွင်ကလေးရှိပါကသင်အတန်ဖွင့်ထားသည့်အချိန်တွင်အတိုးဆုံးအတန်ဖြင့်သာစကားပြောရန်သူတို့ကိုပြောထားပါ